အားလုံးပဲမင်္ဂလာပါအခုဗီဒီယိုက DSL wiring installation ပြုလုပ်တဲ့အခါမှာလိုင်းနာဆောင်ရွက်ရမယ်ဆောင်ရွက်ရှောင်ရန်အချက်တွေကို sharing ပြုလုပ်ပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ DSL လုပ်ငန်းလုပ်ကိုင်ဆောင်ရွက်တဲ့အခါမှာ site ထဲမှာ column band တွေ beam band တွေကိုဒီ pipe တွေကိုမမြုပ်ရအောင်ပြီးရင် trunking တွေအတွက်တွေနဲ့မဖောက်ပြအောင် structure ရဲ့ strength ကို cable strength ကိုရောကြစေရတဲ့အတွက်ကြောင့်ဖြစ်ပါတယ်။ပိုက်မြုပ်ဖို့ဖြစ်စေဒီ trunking ပြေးဖို့ဖြစ်စေ column တွေဘေးနေရာနေ6လက်မအကွာနေဒါဒီနေရာတွေကိုထွင်းရမယ်ဖောက်ရပါမယ်။နေရာကနေ socket point တွေ switch point တွေကိုဆင်းတဲ့ pipe တွေကိုနေရာတွင်းခွဲမြုပ်ကိုမြုပ်ပေးရပါမယ်။ပိုက်ပြီးပြေးတဲ့အခါမှာလည်း column တွေနေရာတွေရဲ့တောင်းကနေကွဲပြီးတော့ဆင်းပေးရပါမယ်။ပိုက်ပြေးတဲ့အခါကျရင်ပိုက်ပြီးအချိုးတွေကို45ဒီဂရီဒါမှမဟုတ်90ဒီဂရီစသဖြင့်ကွေးပြီးတော့ဆင်းရပါမယ်ဒါပေမဲ့တချို့နေရာတွေမှာလိုအပ်ရင်လိုအပ်သလိုအလင်းတင်အောင်ကွေးပြီးတော့ပြေးပေးရပါမယ်အရန်တွေကိုခွဲထွင်းမြုပ်တဲ့မီးပိုက်တွေကိုအမျိုးအစားကောင်းတဲ့ PVC မီးပိုက်ကွန်ကျူပိုက်တွေကိုသုံးဆဲပေးရပါမယ်အကယ်လို့ဒီနေရာထဲမှာမြုပ်တဲ့ပိုက်တွေကမကောင်းဘူးဆိုရင်ကွဲတာတွေအပ်တာတွေဖြစ်တဲ့ခါကျရင်ကျွန်တော်တို့ဝါဆွဲတဲ့ခါကျရင်အဆင်မပြေဖြစ်တဲ့တာကြောင့်ဖြစ်ပါတယ်မီးလိုင်းတွေဆွဲတဲ့ခါကျရင်လည်းမီးလုံးတွေအတွက်ဆိုရင်မီးလုံးတွေအတွက် socket တွေအတွက် motor တွေအတွက် aircon တွေအတွက်ဆိုပြီးတော့ wire side တွေကို 1.5 2.5 4 6 wire side မှန်ကန်စွာသုံးစွဲရပါမယ်စက်ပစ္စည်း machine တွေ motor တွေ aircon တွေစသဖြင့် induction လုပ်တွေအတွက်ဆိုရင်အဝါယာတက်ဆင်ပေးတာတော့အကောင်းဆုံးဖြစ်ပါမှာဒီဝါယာကြိုးတစ်ခုနဲ့တစ်ခုဆက်သွယ်တဲ့အခါကျရင်ဝါယာတိတ်အပြင်ကွန်မောင်းတိတ်တစ်ထပ်ပတ်ပြီးမှဝါယာတိတ်တက်ဆင်ပေးတာတော့ပိုပြီးတော့ကောင်းပါတယ် wall တွေ floor တွေမှာ switch socket တွေအတွက်အသုံးပြုမဲ့မီးခွက် base cut တွေကိုအရေးသွေးကောင်းတဲ့ပစ္စည်းတွေကိုအသုံးပြုပေးရပါမယ်ဝါယာတွေသွယ်တန်းတက်ဆင်တဲ့အခါမှာလည်း color code တွေကိုမှန်ကန်စွာအသုံးပြုပေးရပါမယ်အရင်က3 phase မီလိုင်းသွယ်တန်းတက်ဆင်တဲ့အခါမှာ phase line ကို line 1 red line 2 yellow line 3 blue neutral ကို black အနေနဲ့သုံးကြပါတယ်အခုနောက်ပိုင်းမှာတော့တချို့ site တွေမှာ3 phase line အတွက် line 1 line 2 line 3ကို brown black gray color အနေနဲ့အသုံးပြုကြပြီးတော့ neutral ကို blue color အနေနဲ့အသုံးပြုကြပါတယ်အဝါယာကိုတော့ green and yellow ပေါ့ဒါမှမဟုတ်လဲ green or yellow စိမ်းဝါကြအသုံးပြုပေးရပါမယ် single phase မီလိုက်မှာတော့အရင်က face ကို red color အသုံးပြုပြီးတော့ neutral ကို black color တချို့ကလည်း blue color အနေနဲ့ neutral ကိုအသုံးပြုကြပါတယ်အခုချိန်မှာတော့ single phase line ကို brown color အသုံးပြုပြီးတော့ neutral ကို blue color အနေနဲ့အသုံးပြုကြပါတယ်switch socket outlet SSO socket တွေကိုတက်ဆင်တဲ့အခါမှာ line neutral phase ကိုပညာမှန်ကန်အောင်တက်ဆင်ရပါမယ်သုံးပေါ်ပါတဲ့ socket တွေမှာကျတော့အပေါ်ဘက်ပါတဲ့နေရာကိုအဝါယာတက်ဆင်ပေးရမှာဖြစ်ပါတယ်အဆောက်အဦတွေအထူးသဖြင့်အိမ်ယာအတွင်းမှာရှိတဲ့အဆောက်အဦတွေမှာတော့ lightning system နဲ့ ground assistant တွေကို EIN regulation အရပါရှိပေးရပါမယ် fire pipe တန်ပိုက် metal pipe တွေတက်ဆင်တဲ့အခါမှာလည်းအဲဒီ pipe တွေကိုအဝါယာတက်ဆင်ပေးရပါမယ် EMVS နဲ့ EPCS တွေကိုတော့တိကျတက်ဆင်ပေးရမှာဖြစ်ပါတယ်ကျွန်တော်တို့မြန်မာနိုင်ငံ EIN standard အရဆိုရင်တော့အထူးသဖြင့် panel box တွေ TV တွေမှာ earthing snip ပါရှိပေးရပါမယ် EMV wire line တွေဥပမာ CCTV တို့ဖုန်း line တို့သူတို့ကိုကြတော့ TV line တို့ကိုကျွန်တော်ကတီးတန့် trunking အနေနဲ့ပြေးဆွဲပေးပြီးတော့ကျွန်တော်တို့ logo တွေရက်စစ်ဒီပေါ့ house wiring line တို့ကိုလည်းတီးတန့် trunking တွေ pipe တွေနဲ့တိကျတက်ဆင်ပေးရမှာဖြစ်ပါတယ် main add တွေကို add test list box add inspection box တက်ဆင်ပြီးမှသာလိုအပ်တဲ့နေရာတွေကိုသွယ်တန်းတက်ဆင်ပေးရမှာဖြစ်ပါတယ်မီလိုင်းသွယ်တန်းတက်ဆင်တဲ့အခါမှာအရင်ခေတ်ကလိုမျိုးဝါယာတွေကိုဖောက်ဆက်တဲ့စနစ်လုံးဝကိုအသုံးမပြုတာအကောင်းဆုံးဖြစ်ပါတယ်မီးအားအလွန်ကျတဲ့နေရာတွေမှာ40 draw အရင်ဖြစ်တဲ့နေရာတွေမှာဥပမာ230ပုံမပြည့်ဘဲနဲ့200လောက်ပဲရှိတဲ့နေရာတွေ380မပြည့်ဘဲနဲ့360လောက်ပဲရှိတဲ့နေရာတွေမှာဆိုရင်ဝါယာ site ကိုတစ် site ကြည့်ပြီးတော့အသုံးပြုပေးရပါမယ်circuit breaker တွေသုံးတဲ့အခါမှာလည်း quality ပြည့်တဲ့ quality standard ကောင်းတဲ့
safety device တွေပါတယ် breaker တွေကိုအသုံးပြုပေးရပါမယ်မီလိုင်းနှစ်ခုကလာရင်ပေါ့ဥပမာ EPC ကလည်းလာမယ် generator လည်းလာမယ်ဆိုရင်ကျွန်တော်တို့က chain over တစ်လုံးရဲ့ chain over truck က breaker နှလုံးထပ်ဆင်ပေးရပါမယ်မီယာမြင့်ဆက်တွေမီယာထိန်ဆက်တွေသုံးနေဆိုရင် main line ကသာကြားခံပြီးတော့တက်ဆင်ပေးရမှာဖြစ်ပါတယ်မီယာမြင့်ဆက်တွေကိုအစောအဦတစ်ခုမှာအခန်းတွေအရေးအတွက်များစွာခွဲခြားပြီးတော့မတက်ဆင်ပေးရပါဘူးဘာလို့လဲဆိုတော့တစ်ခန်းနဲ့တစ်ခန်းနဲ့ load balance မတူဘဲနဲ့ high ampere ဖြစ်ပြီးတော့ main wire တွေမှာ overheat တက်ပြီးတော့လောင်တဲ့အနေအထားဖြစ်နိုင်တဲ့အတွက်ကြောင့်ဖြစ်ပါတယ်EPC meter energy meter အထက်မှာ fuse အစား breaker သုံးတာပို့ပြီးတော့ကောင်းပါတယ်အကယ်၍ fuse တက်မယ်ဆိုရင်လည်း fuse wire site တွေကိုမှန်ကန်စွာတက်ဆင်ပေးရပါမယ် piping ပြေးတဲ့အခါ joint bolt တွေကိုအရန်အများကြီးမသုံးဆွဲပါနဲ့မဖြစ်နိုင်တဲ့အနေအထားရောက်မှသာသုံးဆွဲပေးပါကျွန်တော်တို့ house wire အိမ်တွေကိုလျှက်စစ်တွဲတန်းတက်ဆင်တဲ့အခါမှာလည်းကျွန်တော်တို့ကအင်ရှင်ကိုမူလခန့်နိုင်ဝင်အားထပ်ပို့ပြီးတော့ load overload မသုံးဆွဲဖို့အတည်ပေးရပါမယ် TV box တွေ panel တွေမှာ circuit breaker တွေများစွာတက်ဆင်မယ်ဆိုရင် wire looping ပေါ့ဒီ breaker တစ်ခုနဲ့တစ်ခုနဲ့ကို wire ကြိုးနဲ့မခုံဘဲနဲ့ဒီ breaker တစ်ခုနဲ့တစ်ခုနဲ့ကိုတွဲတန်းတက်ဆင်လို့ရတဲ့ကုန်းပါစနစ်ကို system ကိုအသုံးပြုပေးပါမီးလိုင်းလေးလိုင်းသုံးဆွဲတိုင်းဥပမာ EPC generator inverter solar သုံးဆွဲမယ်ဆိုရင် chain over switch ဒါမှမဟုတ် ATS သုံးလုံးအခန့်ပြီးတော့အသုံးပြုပေးရမှာဖြစ်ပြီးတော့နောက်ဆုံး ATS or chain over switch က low position site အတွက်ဖြစ်ရပါမယ် base ကမီးကွက်တစ်ခုနဲ့တစ်ခုတက်ဆင်တဲ့အခါမှာတစ်ခုနဲ့တစ်ခုအရင်ကပ်မနေနဲ့နည်းနည်းလေးတော့အနည်းဆုံးတစ်လက်မလောက်တော့ခွာထားပေးမှဒါကျွန်တော်တို့ဒီ switch socket outlet တက်တဲ့အခါကျရင် fitting ကျတော့မှာဖြစ်ပါတယ် switch socket outlet socket တွေကို low level မှာ finish floor level ကနေပြီးတော့300 mm တပေမှာတက်ရင်အဆင်ပြေပါတယ်ဒီ mid medium level မှာတော့1300 mm အနေထားမှာတက်ဆင်ပေးရပါမယ်socket တွေ switch တွေ base ကမီးကွက်တက်ဆင်တဲ့အခါမှာကျွန်တော်တို့အနေနဲ့နေရာမှတ်သားတိုင်းတာတဲ့အခါမှာရေပိုက် water level ဒါမှမဟုတ်ရင် spirit level ကိုအသုံးပြုပြီးတော့တေချာတက်အောင်ပါမယ်spirit level မသုံးရင်ကျွန်တော်တို့ socket ဆောင်းတာတွေ switch ဆောင်းတာတွေဖြစ်သွားနိုင်တဲ့အတွက်ကြောင့်ဖြစ်ပါတယ်အခုဗီဒီယိုလေးကအားလုံးအတွက်အသုံးဝင်နိုင်မယ်လို့ထင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာဆက်ပြီးတော့ဆုံတွေ့ကြမယ်နော်အားလုံးကျေးဇူးအများကြီးတင်ပါတယ်